Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လည်ကြိုဆိုပါရစေ။ဟုတ်ပြီကျွန်တော်ခေါင်းသင်ခန်းစာမှာ string of format method ရဲ့အခြေခံတည်ဆောက်ပုံတွေကိုရှင်းပြခဲ့။ Okay ဒီခေါက်မှာကျွန်တော်ဘာကိုသွားမလဲဆိုရင်သူ့ရဲ့ template နော် dot format မလာခင် template ကိုဘယ်လိုတွေရေးလို့ရလဲဆိုတော့ template ဆိုတာဘာလဲ။ဒါကျွန်တော် template ကိုမျက်စိတယ်ကွာဒါ template ပဲ။ကျွန်တော်ဒီမှာကြည့်ဒီနမူနာကိုကြည့်ဒါဒီပါတော့ template ဒီ curly bracket အတွင်းရေးထားတာဒီပါတော့ template ပုံစံချလိုက်တာပဲ။ဒီမှာလဲ templateဒီ template ကတော့ဘာမှမပါတယ် template သူကသူ position နဲ့တိုင်း automatic ညွှန်သွားတယ် template position နဲ့တော့သတိထားရမယ် position နဲ့သတိထားရမယ်ဒီ curly bracket သုံးနေဆိုရင်ဟို modulus operator နဲ့ format ရိုက်တော့တယ်အဲ့လို position တော့သတိထားရမယ်သူနေရာလဲဒီနေရာကိုဒါထည့်မယ်ဆိုဒီနေရာကိုဒါပဲလားဒီမှာဆိုရင်တော့ဒါ name လေးနဲ့ position လေးနဲ့ကျွန်တော်တို့ဟိုလုပ်ပြီးတော့ keyword ဘာကိုညွှန်တာလဲဆိုရင် dictionary key ကိုညွှန်တာကဲ id စနစ်ကထားတော့ကဲကျွန်တော်ကြည့်မယ်ဒီကောင်ကသေးသေးလေးဒီ curly bracket ထဲမှာဘာတွေရေးလို့ရလဲအစိပ်ပိုင်းကြီး၃မျိုးရေးလို့ရ name ရယ် conversion ရယ် format space ရယ်ဟုတ်လား conversion ရေးဖို့တည်းရှေ့မှာ exclamation mark လို့ရတယ် format space ရေးဖို့တည်းရှေ့မှာပါလဲနော် full colon လို့ name ရေးဖို့တည်းဘာမှမလုပ် plain ရေးလို့ရအဲဒီ square bracket နဲ့ပြထားတဲ့အဓိပ္ပာယ်ဒီ official ရွေးချယ်လို့ရတယ်လို့ပြောကျွန်တော်ဘာလို့ဒီပုံစံက official documentation နဲ့ရေးတဲ့အတိုင်းပုံစံအတိုင်းကျွန်တော်နမူနာပြတာအားကြောင့် official documentation ဖတ်ရင်လည်းတခြား file လည်းဖတ်တတ်အောင်အဓိပ္ပာယ်ကလို့ square bracket နဲ့လည်းထည့်ထားတာဒါဆို official ဥမာ official ဖြစ်တဲ့အတွက်ဘာမှတစ်လုံးမှမထည့်လဲရေးလို့ရဒီမှာဆိုဒါဆို square bracket ပဲပါတယ်ဘာမှသူ့ရဲ့ဖွင့်ဆိုချက်တွေမပါဒီမှာတော့ဖွင့်ဆိုချက်တွေပါတယ်လို့လား full colon နဲ့ဟုတ်မလားဘာ space လဲဆိုရင်ကျွန်တော်တို့ format space လေးတွေပါတော့ပါတယ်ရှေ့မှာဆိုပါလဲဆိုရင်0ဆိုတဲ့ name လေးပါတယ် okay မနော်0ဆိုတဲ့ဘာလေးပါလဲ name လေးပါဒီကောင်0မပါလဲသူလုံးလုံးပါပဲဒီ code ကဟုတ်လားဒီ code ကိုကျွန်တော်ပြီးနမူနာပြန်ရေးပြမယ်ဒီ code ကို copy ကူးထားလိုက်မယ်0မပါလဲသူဘာဖြစ်မှာလဲအလုံးလုံးပါပဲ0ထည့်တယ်မထည့်တယ်အရင်ကတော့0ထည့်ရတယ်နောက်ပိုင်း0တွေဟိုဟာတွေ position တွေထည့်တယ်မလို့ position တွေဆိုတာသူ့ automatic မှတ်ထားတယ် position ဒီမှာဆိုဟို0ဒီမှာဆို1ဒါသူ့မှတ်တာအရင်တော့ထည့်လို့ရတယ်အခုနောက်ပိုင်းမထည့်လဲရတယ် okay မနော်ကဲ okay ကြည့်မ name အကြောင်းလေးဆက်လေ့လာရအောင်ကျွန်တော်ဟိုဟာ indirect mode ကိုဖွင့်မယ် control V ခုနကကောကိုကြည့်လိုက်ကျွန်တော်0ကိုဖယ်လိုက်မယ် best page 0ဖယ်လိုက် enter ခေါက်ကြည့်ဟောဒါပဲထွက်မှန်တယ်လေဟုတ်တယ်လေဒါ0ရဲ့ low မှမလို့တာသူ position ဒီ position နဲ့ဒီမှာတစ်ခုပဲကျဒီမှာလဲတစ်ခုပဲကျဒါဒီ position တော့ name ဆိုတာဘာကိုပြောရလဲဆိုရင်ကျွန်တော်ရှေ့မှာပြောခဲ့တဲ့ food bar ထဲမှာကျွန်တော်တို့တစ်ခုကိုနာမည်ပေးလိုက်တာပဲဒီနေရာမှာကျွန်တော်က name ထည့်လိုက်မယ်ဒါတော့သူအသာနေတာကိုကျွန်တော်သွားပြီးတော့ name ထည့်သုံးလေးမျိုးမှသိတာမှာဗျဟုတ်လားကျွန်တော်ဟို variable လေးကြော်ညာ h equal to 3 y equal to 2ကျွန်တော်နာမည်ပေးလိုက်တယ်ပေးပြီးတော့ကျွန်တော် icon လေးကို format ရိုက်မယ်ဟုတ်နော်ကာလီဘရက်တော့ကြားတဲ့အစားပလာတွေမရေးတော့ဘူးနော်ကော်မာလေးခံမယ်အဲဒီမှာ template 2မျိုးရှိတယ် .f4 mat format ဒီကောင်အသုံးများတယ်နော်ဒီကောင်အသုံးများတယ်နော်နားလည်အောင်ကြည့်ပေးထား f4 mat တဲ့လာပြီးစာမှားတော့မှာဟုတ်နော် f4 mat format okay ဒါ format ရိုက်မယ်ဘယ်သူ့ကိုရိုက်မှာလဲပုံမှန်ဒီနားမှာကျွန်တော် hy လို့ထည့်လိုက်သူဒီဘက်မှာ3ဝင်မယ်ဒီဘက်မှာ2ဝင်မယ်အဲ့ဒီနေရာမှာကျွန်တော်က y နေရာမှာဘာလေးပေးလိုက် a လို့ပေးလိုက်ဟုတ်နော် a တန်ဖိုး y အဲ့တော့ပြောင်းပြန်လှည့်ပြီးထားမယ် a equal to y a တန်ဖိုး y h အဲ့ဒါa equal to y h ဆိုတာဒီတိုင်းပဲဝင်သွားမှာဒီကောင်တော့သူ position နဲ့အတိုင်းဝင်မယ် enter ခေါက်ကြည့်ဟုတ် syntax error ဖြစ်သွားတယ်ကြည့်လားဘာဖြစ်လို့လဲသူဒီတကယ်ကျဟိုဒီမှာနော် position argument follow keyword argument ရှေ့မှာတက်ခဲ့တဲ့ error ပဲနော်ရှေ့မှာတင်သွားတစ်ခေါက်ပြန်တော့တဲ့ error တူတယ် follow argument နဲ့ဒီမှာ a equal to y ဒီလိုထည့်တာတော့ဟုတ်တယ်ဒါပေမဲ့သူက position နဲ့ argument တောင်းနေတယ်လीဟုတ်ပြီလားဟုတ်ပြီနော်တခုခုတော့ဟာလို့မယ် keyword သုံးရင်သုံး position သုံးရင်ဒါအဲ့ဒီစကားရှေ့မှာလည်းပြောပြီးသားဟုတ်ပြီလား control V နဲ့ဒီမှာ a လို့ထည့်နှစ်ခုလုံး a တန်ဖို့ကျွန်တော်အစားထိုးမယ် y မင်းထည့်တယ် h မထည့်တော့တနေရာတဲ့ကိုကျွန်တော်ဗာလေးထည့်လိုက်တယ်ဒါကြတော့လေ syntax error ကျွန်တော်ရှေ့မှာ y space bar ချားမိသွားတယ်လေ control C sorry နော်ဟို index ချားမိသွားလို့ control V အဲ့ဒါက22ပဲထွက်တယ် okay မလားဒါဒီကျွန်တော်တို့ကဘာပေးပြီးလုပ်လိုက်တာလဲဆိုရင် template ကို name ပေးပြီးတော့ name ကိုဒီမှာလာပြီးတော့အစားထိုးလိုက်တာဟုတ်နော်ခုနက position နဲ့မကအောင်တော့လုံးလို့မရအောင်အဲ့ဒါသတိထားမယ် okay အဲ့ဆိုဒီနေရာဒီ name တွေဘယ်လိုနေရာမှာပိုရှင်းလဲဆိုရင်ကျွန်တော် list တစ်ခုကျွန်တော်ကြော်ညာလိုက်မယ် list တစ်ခုကျွန်တော်ကြော်ညာလိုက်မယ်ဒီမှာကြည့် f4 food ဟုတ်နော် bar bar food bar လို့ပဲရေးလိုက်မယ်ဟုတ်ပြီလားနမူနာနားလည်ရရင် b1 ဆိုပြီးရေးလိုက်မယ်ရေးပြီးတော့ဒါ list ဟုတ်နော်ဒီ list ကို create လုပ်ပြီးရင်အဲ့ကောင်ကျွန်တော် template ချမယ် format ချမယ် .f4 mat
format ဟုတ်နော် format ချအဲ့ဒီမှာကြည့်ဒါဟိုကော့ကိုကျွန်တော်ရင်ရေးလိုက်တာဟိုပြ A list name ဒီပါတော့ A အဲ့ဒီ A ကိုကျွန်တော်ဒီ A လို့နာမည်ပေးလိုက်ရcalibras တစ်ခုလုံးမယ်ကဲနှစ်ခုပဲကျွန်တော်ချ full နဲ့ var ကိုပဲကျွန်တော်ဖြတ်ယူချင်တယ်ပုံမှန်အပြင်မှာဆိုရင်တော့ကျွန်တော်တို့ A ရပြီးရင်ဟို square bracket ရသူ့ရဲ့ index number ထည့်လိုက်ပါရအောင်နော် full ရမယ် A ရ square bracket ရသူ့ရဲ့ index number 1ထည့်လိုက်ပါရအောင်နော်ဘာရမယ်ဒီမှာတော့အဲ့လိုမရနာမည်တော့ပေးရတယ် name ပေးရတယ်ကိုကပုံမှန်ဆိုရင်တော့ကျွန်တော်တို့ဒီမှာကြည့် position နဲ့ name ပေးလို့လည်းရတယ်ဒီမှာ0ဒါသူ့ရဲ့ t နေရာဒီဒါ0ပဲဟုတ်လား0ဒီမှာရှေ့မှာကျွန်တော်ဒီမှာပြောခဲ့သလိုပဲ A ထည့်မယ်ကျွန်တော်ထည့်တဲ့နေရာဒီတစ်ချက်ကြည့်တာ position နဲ့ဒီ A ရဲ့နေရာဒီဘာပဲတော့0ပဲရှိရဘာဖြစ်လို့ကျွန်တော်တစ်မျိုးပဲထည့်တာဟုတ်တကယ်ဆို comma ခံပြီးတော့2မျိုး3မျိုး4မျိုးထည့်လို့ရသူ့အတိုင်းပဲဒီနားမှာ0 1 2 3ဆိုပြီးတော့ position နဲ့သွားမှာလေခုထည့်လိုက်တာကျွန်တော်တို့ထည့်တဲ့ position နဲ့ဒီဘာတော့0ပဲဖြစ်တာတွေနှစ်ခုလုံးဒီဘာဖြစ်မှာ0ဖြစ်မယ်အဲ့ဒါတော့သတိထားမယ်โอเคမနော်နှစ်ခုလုံးဒီ0ဖြစ်မယ်0ဖြစ်ပြီးတော့ဒီမှာ curly square bracket ဒီမှာ square bracket သူ့ရဲ့ index number ကိုလိုချင်တဲ့ index number ဒါဖြတ်ထည့်ဘာမှမဖြစ်တော့ကျွန်တော်ဆိုဘာဆိုရင်0 1 2ကဲတော့ဒီက1ထည့်မယ်ဘာရမလဲဘာရမယ်ဒီနားမှာ2ထည့်မယ်ဘာရမလဲဆိုရင် B1 ကိုရမယ် okay enter ခေါ်ကြည့်လိုက်ဒါ list ကိုကျွန်တော်တို့ဘာလုပ်လိုက်တာလဲနာမည်ပေးပြီးတော့ဟာလို့ဒါဘာရဲ့ B1 လည်းရအဲ့လိုယူတဲ့ကျွန်တော်ဒီမှာကြည့်ရှေ့မှာကျွန်တော် dictionary မှာလည်းအတူတူပဲ list နဲ့ dictionary သိမ့်မကွာ dictionary ကိုကျွန်တော်ဒီမှာတော့ name မပေးဘူးဒီမှာတစ်ခါလဲ diet access လုပ်ထားတယ် diet access လုပ်ထားတာဖြစ်တဲ့ position နဲ့ဒီသူဒီကျွန်တော်တို့ထည့်ထားတယ် dictionary တစ်မျိုးနဲ့ထည့်တာတစ်မျိုးနဲ့ထည့်တာပဲသူ့ရဲ့ position နဲ့ဒီ0အဲကြောင့်ဒီမှာ0ဆိုပြီးတော့ကိုသားပြုတ်ပြီးတော့ထည့်တယ်အဲကြောင့် list တို့ to pair တို့ဟုတ်မလားlist တို့to pair တို့ dictionary တို့သုံးမယ်ဆိုရင်ကျွန်တော်တို့သတိထားပေးပါဗျာ okay မယ်နော်ဟုတ်နော်အဲ့ဒါလေးတွေသတိထားပြ list တို့ to pair တို့ dictionary တို့သုံးမယ်ဆိုရင်သတိထားဟုတ်ပြီဒီနေရာမှာကျွန်တော်က A ကိုနာမည်ပေးလိုက်မယ်ဒီခါနာမည်ပေးမယ်ဟုတ်ပြီနော် format format နောက်တော့တနည်းနဲ့ကျွန်တော်နာမည်ပေးမယ်ကြည့်မယ်ဒီညမှာကျွန်တော်က list align လို့ပေးလိုက်မယ်ဒါကော့ကိုပေးတာ template ထဲကိုပြောတာ template ထဲကိုနာမည်ပေးမှာဟုတ်နော် template ထဲကိုကျွန်တော်နာမည်ပေးမှာနော် align ဒီမှာလဲ align ကော့ကိုနာမည်ပေးလိုက်တာအဲ့ဆိုဒီ template ရဲ့နာမည်ဒီဘာဖြစ်သွားလဲဆို align လို့ဖြစ်သွားနှစ်ခုလုံးဒီနာမည်ဖြစ်သွားပြီ position နဲ့မဆိုင်တော့ဒီမှာကျွန်တော်ကဘာပဲထည့်မလဲဆို A ကိုဒီတိုင်းမထည့်တော့align equal A align ဟာ dictionary ပါဆိုပြောလိုက်တယ်အဲ့ဆိုကျွန်တော်တို့ဒီနားမှာဗာထည့်လို့ရရလဲဆိုရင်သူ့ရဲ့ t နေရာကိုထည့်လို့ရတယ်0ဒီနေရာမှာတော့ကျွန်တော် full နဲ့ဟိုကိုယူလိုက်မယ် B1 ကိုယူလိုက်မယ်0 2ဒါ dictionary ရဲ့ list နဲ့ဒီဘက်ကသွားတယ် sorry dictionary တောင်ဖြစ်နေဒီ list ရဲ့ဟိုနဲ့ full နဲ့ B1 နဲ့အဲ့လိုလေးသွားတယ်မယ်ဒါဒီကျွန်တော်တို့ဘာရဲ့လောက်ဆောင်ချက်လဲဆိုရင် name ရဲ့လောက်ဆောင်ချက် name ဒီလိုအပ်တဲ့နေရာမှာဘာလုပ်လို့ရလဲပေးလို့ရကဲအဲ့ကျွန်တော်ခဏလေး official documentation ကိုကျွန်တော်ရှာပြီးတော့ပြ okay ကြည့်မယ်ဒါ Python ရဲ့ official documentation နဲ့ format ပုံစံဟုတ်နော်သူပြောတယ် calibrat ပြန်လို့ချင်း calibrat ဆိုတာကျွန်တော်တို့ percentage sign တော့လို့ပဲ calibrat ပြန်လို့ချင်း calibrat ကိုနှစ်ခါပိတ်ပါဒါသူ့ရဲ့ format ပုံစံမှာ free name လို့ဆိုတာသုံးတယ်ကျွန်တော် name လို့ပဲသုံးလိုက်တယ်ဟုတ်နော် conversion space ဒါထားတော့အပြင်ဒီမှာကြည့် name ဆိုတဲ့နေရာမှာကြည့်လား attribute name တွေ element တွေ syntax တွေသူ documentation ဖတ်ရင် တော့နောက် basis မရှိတဲ့လူဆိုတိုင်းနားမလဲအားကြောင့်ကျွန်တော်ဒီတိုင်းမပြတာဟုတ်ပြီလား okay ကဲကြည့်လိုက်တော့ကျွန်တော် attribute name ပုံစံပြအောင်မယ်ဒီမှာ documentation ဖတ်လို့သတိရသွားတယ်ကျွန်တော်တို့ Python ရဲ့ a equal to z လေ z equal to ကြိုက်သလိုပေးပြဟုတ်လား3.4g ကျွန်တော်ဘာ complex number မှာ attribute ဟိုသူ့ရဲ့ real number လို့ကျင်တယ်ဆိုပါတော့ z.real ဆိုပါကြမှာနော်3ရမယ် z.imaginary ဆို 4g ဆိုရအဲ့လိုဆိုတော့ real number နဲ့ imaginary number ကိုအဲ့ဒီသင်္ကေတလေးနဲ့ဘာလို့တော့ okay အဲ့ဆိုကျွန်တော်ဒီနေ့မှာ format ရပြီတော့ဟုတ်ပြီနော် format real နဲ့ imaginary ကိုကျွန်တော်ယူမယ်ဒီတိုင်းလှမ်းယူပါနော်ဒီ calibrat ထဲကနေလှမ်းယူပါပုံမှန်ဆိုတော့ကျွန်တော် z.real တွေပါလေးလိုက်ရင်သူဒီ ID real number ကြလာပဲ img ဆိုရင် imaginary number ကြလာဟုတ်ပြီနော်သူရဲ့ attribute number ဆိုတာရှိတယ် okay အဲ့ဆိုတော့ဒီထဲမှာနာမည်တော့ပေးရမယ် dot ဒီတိုင်း dot လေးပဲကျွန်တော်ခံရေးကြည့်ပါဒီတိုင်းတော့ dot ခံရေးလို့မရသူက dot ခံရေးတာဒီကျွန်တော်ဒီမှာကြည့် dot 2f ဆိုတော့သူ့ရဲ့သင်္ကေတဟွာရှိနေပြီသားလေဟုတ်ပြီနော်အားကြောင့်ကျွန်တော်တို့ဒီမှာသူ့ရဲ့ position နဲ့ဒီ0ဖြစ်တာဖြစ်တဲ့အတွက်ဒီမှာလဲ
0ပုံမှန်ဆိုတော့ဒါ0နဲ့1ကျွန်တော်တို့ဒီဘာပဲထင်ပါလား z လေးတစ်ခုပဲထင်ပါဖြစ်တယ်နှစ်ခုလုံးရဲ့ position နဲ့ဒီဘာဖြစ်နေမှာ0ဖြစ်နေ0.real real အဲ့လိုတွေလဲကျွန်တော်တို့ဘာလုပ်လို့ရလန့်ယူလို့ရတယ် img ဟုတ်လားတကယ်တော့ imaginary imag ဒါဆိုရင်တော့ဘာရအောင်လဲသူရဲ့ real number တဲ့ imaginary number ကိုသူဘာလုပ်ပဲလဲပြပဲလေဒါ0. ကျွန်တော် comma ခံလိုက်အောင်မယ်ပြန်လုပ်လိုက်အောင်နော်Control C Control V Okay real number 0.0 နဲ့ imaginary number ကဘာလို့လဲ 3.4 ကိုသူဘာလုပ်လဲရတယ် Okay မယ်နော်ဟုတ်ပြီဆိုရင်တော့ဒီဟာဘာကိုအသုံးပြုမလဲဆို name component ပေါ့နော် name component ထည့်ဖို့ထည့်နီးအဲ့လိုတော့တတိထားရမယ်နော် Okay အဲ့ဆိုတော့ရှေ့ဆက်ပြီးတော့ကျွန်တော် conversion ရ format space ဒါ conversion နဲ့ format space မလွယ်တော့မဟုတ်ပါမလွယ်တော့တော့မခတ်တော့ AC ပဲဘာဖြစ်လို့လဲဆိုရင် modular operator သင်ထားတာမလို့ Okay thank you ဗျ